ရိုဇေအာ2023ခုနှစ်ဇွန်လ20ရက်နေ့တားငပြင်းတဲ့တည်င်းတွေကိုတင်ဆက်သွားမှာဖြစ်ပါရယ်တည်င်းနယ်ထဲမှာတော့ဟုကုကျေးရွာမှာချင်းစေးရီတောက်ပြီးတေချောင်းကြံစည်မှုဖြစ်ပွားခဲ့တဲ့တည်င်းနဲ့ကုခဏ်မြုတ်နယ်လွယ်ဆန်းရွာမှာမပေါက်꿰သေးတဲ့မြေမျိုးမိုင်းလေးလုံးသိရှိခဲ့တဲ့တည်င်းတို့ဖြစ်ပါရယ်ဟုကုကျေးရွာမှာချင်းစေးရီတောက်ပြီးတေချောင်းကြံစည်မှုတစ်ခုဖြစ်ပွားခဲ့ပါရယ် တောင်ပြင်နဲ့တမားနစ်စစ်တွေသာကြောင်းမဲမျိုးနဲ့ဟူကုအုပ်စုဟူကုကျေးရွာမှာအသက်၂၅နှစ်အရွယ်ရှိအမျိုးသမီးတဦးချင်းစေးရီပို့တက်စေးရီကိုတောက်ပြီးမိမိကိုယ်ကိုတေချောင်းကြံစည်မှုဖြစ်ပွားခဲ့ပါရ။ဖြစ်စဉ်မှာဇွန်လ၁၈ရက်နေ့ည9:00နာရီချိန်မှာမိသားစုနဲ့အတူညစာကိုထမင်းစီစန်းစားကြပြီးဖခင်ဖြစ်သူကတမိဖြစ်သူမှာစင်စင်ဝေးကိုထမင်းနဲ့စီနေတာကြောင့်စီစန်းပေးရန်ပြောခဲ့ပါရ။တမိဖြစ်သူကစီနေရင်တမင်းကိုစီစင်းစားပါလားလို့ပြန်လည်ပြောခဲ့ပါရ။ အဲ့ဒီနောက်ဖခင်ဖြစ်သူကအပြင်ထွက်ရက်တော့ပြီးအိမ်ကိုပြန်လာပြတဲ့နောက်တမင်းဖြစ်သူမဇင်ဇင်ဝေကိုဆက်ကားအရမ်းများတယ်လို့ဆဲဆိုပြီးပါးကိုတစ်ချက်ရိုက်နှက်ခဲ့ပါတယ်။တမင်းဖြစ်သူမဇင်ဇင်ဝေကအေအော့စင်မီချင်းစေးရီကိုယူတော့ကမိမိကိုကိုဒေချောင်းကြံစီခဲ့ပါတယ်။ချင်းစေးရီကိုယူတော့ပြီးဖြစ်ဖြစ်ချင်းမိခင်ဖြစ်သူကတိတ်ဆိတ်ခဲ့တာကြောင့်ကြောက်မဲဆေးယုံကိုအချိန်မီပို့ဆောင်ပေးနိုင်ခဲ့တာကြောင့်အသက်ဆုံးရှုံးမှုတော့မရှိခဲ့ပါဘူး။မိမိကိုကိုဒေချောင်းကြံစီခဲ့တဲ့မဇင်ဇင်ဝေကို န so so ောက်နောက်ထို့သူမဖြစ်အောင် PSLF ထိရနာတဲ့အ ोच्च ွေးဌာနကတတိပေးလက်မှတ်ရေးထိုးခိုင်းခဲ့ပါဗော။ကုတ်ခန်မြို့နယ်လွိုင်စိုင်းရွာမှာမပေါက်ွဲသေးတဲ့မြင်းမြုံမိုင်းလေးလုံးတွေ့ရှိခဲ့ပါတယ်။အမ်းပြည်နယ်တပ်မန်ငါးစစ်တေတာတန်းလွင်ခရိုင်ကုတ်ခန်မြို့နယ်ပန်ကူအုပ်စုလွိုင်စိုင်းချွာမှာရှိတဲ့ခြံတစ်ခြံမှာ မြမစစ်သက်ကမြုံနံထားတဲ့မပေါက်ကွဲသေးတဲ့မြေမြုံမိုင်းလေးလုံးကိုသိရှိခဲ့တယ်လို့သိရပါတယ်။ဂျွန်လာ20ရည်နှစ်ကချန်ရှင်ကချန်ရှင်နေစဉ်မှာမြေမြုံထားတဲ့မိုင်းကိုသိရှိခဲ့တာကြောင့်ပီယဆော်ဖ်ထီယာနန်လေတန်လွင်ခိုင်အုတ်ချွေးအဖွဲတာအကြောင်းကြားခဲ့ပြီးတန်လွင်ခိုင်အုတ်ချွေးတာဝန်ရှိသူတွေကတွားရောက်ရှင်းလင်းရာမှာမြေမြုံမိုင်းလေးလုံးကိုသိရှိခဲ့တာဖြစ်ပါတယ်။လိုက်ဆိုင်ကျွော်ဟာကုခိုင်မြို့နယ်မှာရှိတဲ့မြမစစ်သက်စခန်းနဲ့နှိစက်တဲ့ရွာတရားဖြစ်ပြီးတိုက်ပွဲလဲမကြာခဏဖြစ်ပွားလေ့ရှိတဲ့နေရာဖြစ်ပါတယ်။